ဘာသာရေးလူမျိုးရေးပြိပခဖြစ်စေရဲ့ပုတ်ခတ်ပြောဆိုမှုအမုန်းတရားတွေပြောဆိုရဲ့ခွေရီဖြန့်ချီမှုကိုထုတ်ဖော်ရေးယူသွားမယ်လို့သာသနာရေးဝန်ကြီးဦးဆန်းစင်ကနိုဝင်ဘာ2ရက်နေ့မှာပြောဆိုလိုက်ပါတယ်။အမုန်းတရားတွေပြောဆိုပြီးအခြားဘာသာတရားကိုပုတ်ခတ်တိုက်ခိုက်မှုတွေပါဝင်တဲ့ခွေရီကိုပြန်ကြားရေးနဲ့ရုပ်ရှင်ဖွဲ့တွေပူးပေါင်းသိမ်းဆည်းနေပြီးပြောဆိုနေသူတွေကိုတတိပေးပြောဆိုထားတဲ့အကြောင်းနဲ့ဆက်ပြီးတိုက်ခိုက်နေမယ်ဆိုရင်ထိထိရောက်ရောက်ရေးယူသွားမယ်လို့ပြောဆိုခဲ့ပါတယ်။အခွေဒီဟာအတန်မဲခွေနေပတ်တဲ့လို့ဟောကျုပ်တဲ့ကိစ္စကိုတော့ကြားလည်းပဲအခုကျွန်တော်ပြန်ကြားရည်နေတဲ့ဒီရုပ်ရှင်တွေပြေခါဒီအခွေတွေကိုလေးလေးကျက်ကပ်ကိုထောက်ရတဲ့အချက်တွေကျွန်တော်အခုကြည့်တဲ့နေရာလေးဒီတပတ်ပုတ်တဲ့အခွေများကိုလည်းပဲဒါတိတ်သေးတယ်လို့ခေါ်တော့ဒီအရေးကြီးဖို့အတွက်တို့ကျွန်တော်တို့ကနော်ပြည်ထောင်ရေးဒီဌာနဆောင်ရည်ဒီမှာဒီကျွန်တော်တို့အားဖြင့်အဲ့ဒါကြီး information တို့ဒီ data ကိုဌာနကိုဆက်လက်ပြီးပေးဖို့ပြောမှာဒါမျိုး control ဆောင်ပြီးဆောင်ရည်ဒီမှာမဟာရဒီကတော့ဘာသာရေးနဲ့ပတ်သက်လို့ကျွန်တော်တို့ဒီကပဏာယီဌာနရဲ့အခြေခံပုံပါတဲ့အခြားဘာသာများကိုထိခိုက်ပြောဖြစ်ဆွဆွဲတဲ့သိစာများကိုလုပ်ဖို့နေတဲ့လို့လို့ရှိဥလေးနဲ့အစ်ဒီပါနိုင်အောင်လို့တော့ပြီးမဟာရဖွယ်ကြီးမဖြစ်တဲ့ဖွယ်ရှိတယ်ဖွယ်ကြီးမဖြစ်ရဘူးဆိုတာလည်းပဲတာယမာနာကာရာပြည့်ကြတဲ့ထုတ်ပုံဒီနေ့ဒီဆောင်ပြပါအီယာရီတိုင်းလွတ်တော်ဥက္ကဋ္ဌဖြစ်လူချိုင်များခဲ့တဲ့ဦးဆန်းစင်ဟာသာသနာရေးဝန်ကြီးဖြစ်ရာထူးပြောင်းလဲခန့်အပ်ခံပြီးနောက်ပိုင်းမှာမြန်မာတန်တော်စင်ဂျာနယ်ရဲ့နောက်ွယ်မှာရှိနေတယ်ဆိုတဲ့ဆွဆွဲချက်တွေကိုလည်းဦးဆန်းစင်ကညှင်းဆုပ်ခဲ့ပါတယ်။ရန်ကုန်တိုင်းသာသနာရေးဝန်ကြီးဌာနရုံးမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဦးဆန်းစင်ကမြန်မာတန်တော်စင်နဲ့သူပတ်သက်တယ်ဆိုတဲ့ဆွဆွဲချက်တွေမှန်ကန်တယ်ဆိုရင်သူ့ကိုရေးယူပါလို့ပြောဆိုခဲ့ပါတယ်။သာသနာရေးဝန်ကြီးဌာနအနေနဲ့ဖြေလျှော့မှုတွေလှုပ်ဆောင်နေပြီးတန်ဃာတော်တွေနိုင်ငံကူးလက်မှတ်လျှောက်ထားရမှာခွင့်ပြုချက်အစဉ်စဉ်တောင်းခံနေကြရမလို့တော့ကြောင်းနဲ့တရားဓမ္မဟောပြောမှုနဲ့ပတ်သက်ပြီးထောက်ခံစာရယူရမယ်ဆိုတဲ့အချက်ကိုလည်းဖေရှားခဲ့တဲ့အကြောင်းရှင်းလင်းခဲ့ပါတယ်။ဖျားစီဒီဂေါ်ပကဖွဲ့ရည်နဲ့ဆိုင်တဲ့ဥပဒေကြမ်းကိုရေးဆွဲနေပြီးသာသနာပိုင်ပစ္စည်းတွေကိုကိုယ်ပိုင်ပစ္စည်းလို့သဘောထားစီမံနေတဲ့ပြဿနာတွေကိုကင်တွယ်သွားမယ်လို့ပြောဆိုပါတယ်။